အဝေးပြေးခရီးသည်တင်ရင်လိုင်းကြီးချို့ကိုပိုင်စီတန်ရှိခြင်းကြောင့်အခက်ခဲမရှိသေးဘူးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြည်တွင်း၌73စီဝယ်ယူဖြစ်တင်းမှုခက်ခဲနေပေမလဲအဝေးပြေးခရီးသည်တင်ရင်လိုင်းကြီးအချို့ကအခက်ခဲမရှိသေးဘူးလို့ခရီးသည်တင်ရင်လိုင်းတွေကနေသိရပါတယ်အချို့သောအဝေးပြေးခရီးသည်တင်ရင်လိုင်းကြီးအချို့ဟာကိုပိုင်စီဆိုင်နဲ့73စီအသုံးပြုနေတဲ့အတွက်အခက်ခဲမရှိသေးတာဖြစ်ပြီးရင်လိုင်းငယ်အချို့ကတော့အခက်ခဲရှိနေတယ်လို့ဆိုပါတယ်ဒါနဲ့ပတ်သက်လို့တော်ဝင်အစ်စ်မြေခရီးသည်တင်ရင်လိုင်းကတာဝန်ရှိသူတဦးက YMG ကိုအခုလိုပြောပါတယ်ကွာရောကျန်တဲ့ရင်ဆိုင်ရောသူတို့ကတော့ခက်ခဲပါဘူးဗျာကျွန်တော်ဒီကျောင်းတော်ဝင်ကလူကတော့သူတို့ကတော့ကိုယ့်ဟာကိုယ်စီတိုင်းနဲ့ကိုယ်သွားမှာဘာမှမဖြစ်ဘူးတို့အခက်ခဲမရှိဘူးပါပါရဲ့အဲ့တော့ကျန်တဲ့ရင်ဆိုင်ရောသူတို့ကဥပမာမှာဟိုအေးလိုက်ကြည့်ကြတော့ဆိုတော့သူတို့ကအဲ့လိုမျိုးသူတို့ချစီတိုင်းပဲဖိုင်နယ်ကားတွေဆိုတော့ဘာမှမဖြစ်ဘူးလေစီတိုင်းမှာဖိုင်နယ်ကားတွေပါရဲ့သူအောင်လိုင်းလေးလိုပါတော့အဲ့လိုမျိုးပေါ်ပြတဲ့နိုင်ငံကြီးကတော့မှအဆင်မပြေဘူး။ဒီလိုရေလိုင်းမှာပြတဲ့ချီးတဲ့နိုင်ငံတွေမှာဆက်ပြောင်းတယ်။အောက်ကနိုင်ငံတွေတော့သူတို့အပြာဝယ်ကြတာတော့ပါလို့ကျွန်တော်ခက်တယ်အောင်ပြန်လာမှာကျရန်ကုန်တိုင်းဒေသကြီးအခြေပြုအောင်မင်္ဂလာအဝေးပြေးဝင်းနဲ့တကုံအေရအဝေးပြေးဝင်းတို့မှာမြန်မာတပိုင်ငံလုံးတို့ပြေးဆွဲနေသောရင်လိုင်းပေါင်း388လိုင်းရင်အစင်းရေ3900ကျော်ဖြင့်မြေစိတ်ခရီးသည်2000နီးပါးကိုပို့ဆောင်ပေးနေတာဖြစ်ပါတယ်73စီစင်းတို့မြင့်တက်လာမှုနဲ့ဝယ်ယူရန်ခက်ခဲတွေကြောင့်ရန်ကုန်ဘကိုးပြေးဆွဲပေးနေတဲ့ဒေဝူးဘတ်လိုင်းရနာရမယ်လို့ထုတ်ပြန်ကြေညာထားပါတယ်ရှင်